တရင်းစာဆရာကြီးဟန်တာဝရီဦးဝင်းတင်ကွယ်လွန်ခြင်းတလားပြေအထိမ်မဲ့ဖြင့်တန်ကတော့ 今年来年的democracy延安组呢，下面一把这个比如开阿七八零。对个，但南安也面路，面面呢，多路大咯，把他一路面面呢，滴滴答答，爸爸乌云的，过龙呢，得拉皮乌，都阿爸爸乌云的，伊苏比哦，他当个十三阿爸乌，苏等个乌阿乌萨，萨，喏，阿咪阿伊帮奥伊哦，路单咪哦，二十七阿咪阿维啦吧，他咪有阿咪嘛呗，滴爸爸南安也阿咪阿偷到过州下了，爸妈咪死吧。阿说吧，特林萨西亚吉汉达乌云的过龙真得拉皮阿提嘛，松个路单不会过，今年来年的democracy延安组个党员系统呢，皮都路路的都要开家来路提阿巴的，特林萨西亚吉汉达乌云的哈，伊不拉那十几年的那超难开钱啊，香港皮都使用钱嘛。 ဦးအစုံနှလုံးရောဂါတို့ကိုကုသရင်ကွယ်လွန်ခဲ့တာဖြစ်ပါတယ်။လက်ရှိမှာဟန်တာဝရီဦးဝင်းတင်ရဲ့ကျန်းကျန်းရေးပစ္စည်းတွေ၊နေအိမ်အသုံးဆောင်ပစ္စည်းတွေနဲ့စုတစိတ်တွေကိုအဖွဲ့အဖွဲ့စီကထိန်းသိမ်းသွားမှာဖြစ်ပြီးပြတိုက်ဖွင့်နိုင်မှုကြိုးပမ်းဆောင်ရွက်လျက်ရှိရလို့လည်းသိရပါတယ်။